Clear sao? Sia warema. Vibe mà sẽ anh sẽ kỹ bù thà anh sẽ kỹ chất chỉ ba bé bố đi mà lên này bé hari mà giàu lên sao cho bà sẽ bên xem đẹp nó mấy cái mình sử dụng sát mà nó yo ok và đi setting này nên sao tôi giao rồi dạ rồi bộ Chắc tiền lý rằng là đi chắc ok cái nào đi one by one làm này sorry bắt thăm ha cô sorry nó sẽ cái này video hoa thì ha bé mấy giờ xí lệ nó sẽ ok tông dân này cô cái nào đi nó sorry qua cho nó bắt thăm nó cũng nó sẽ tông anh tông dân lý thì bà mấy giờ xí lệ nó sẽ tông anh tông dân ok mình siêu ok lệ ok đó sẽ sorry tông dân ngã này video tông dân cố thì bà mấy giờ xí lệ tông dân shit ok tông dân shit mà đại nghe bà mấy giờ xí lệ tông dân khờ ok tông dân khờ mà đại nghe siêu đó sẽ tông dân khờ sao mẹ lý rất đẹp ok cái nào lấy tông dân khờ sao mẹ sorry question 37 cái này nó sẽ mấy con chuyện gì nào tông dân khờ ngã ok log 16 4 đi lô log 16 4 ok tu ka màဒီမှာကြည့်အခုလောလောဆယ်ကတားတို့ဒီဟာကိုတွက်တဲ့အမြန်တွက်တဲ့ rule ရှိတယ်အဲ့ rule ကိုတားတို့မရှင်းပြရသေးတာဟုတ်ပြီနော်ဒါပေမဲ့ဒီတားတို့ရှင်းပြထားပြီးသား rule နဲ့လည်းတွက်လို့ရတယ်ဆရာတို့တွေ4ကို16ဖြစ်အောင်ပြောင်းမယ်ဆိုရင်ဆရာတို့တွေ4ကို16ဖြစ်အောင်ဘယ်လိုပြောင်းလိုက်ရလဲဆိုတော့16 power half of 4ဟုတ်ပြီနော်ဘာလို့လဲဆိုတော့16ဆိုတာ4 square 4 square ကိုမှာ power half တင်မယ်ဆိုရင်2နဲ့ကြည်ပြီး4ရတယ်အဲ့တော့ဆရာတို့ဒီနေရာမှာ4လို့ရေးမယ်အစားဆရာတို့ဘာလို့ရေးလို့ရလဲဆိုတော့ log 16 power half လို့ရေးမယ် half အချစ်မှာရေးလို့ရတယ်အဲ့တော့ half log 16က1ဆိုတော့အဖြေက half ရတယ်အဲ့လိုစဉ်းစားရတယ်အခုတခါတည်းတားတို့တခါတည်းrule အသစ်ကိုစရှင်းပြတော့မယ်နော်ဒီဟာရှင်းပြရင်းနဲ့စာအသစ်ပါတခါတည်းတွားမယ်အဲ့တော့ဒီမှာတေချာလိုက်ကြည့်ပါတေချာလိုက်နားထောင်ပါအဲ့တော့ဆရာတို့တွေ rule ကဘာလဲဆိုတော့ဆရာတို့တွေ log ရဲ့ base နဲ့ power နဲ့ကိုပြောင်းပြန်လှန်လို့ရတယ် change of base ကိုခေါ်တယ်log ကို change base change တာဟုတ်ပြီနော်အဲ့တော့ log a b ဆိုရင်ဘာနဲ့တူလဲဆိုတော့1 by log b base a နဲ့တူပါတယ်ဟုတ်ပြီနော်အဲ့ဒါဆရာတို့ log ကို1 by ခံရေးလိုက်ရင်ဒီနှစ်ကောင်နေရာချင်းတယ်ဒါ base ချင်းတဲ့ဟာအဲ့တော့ခုနကတော့ဟာကိုကြည့်မယ်ဆိုရင်ဆရာတို့ log 16 4ဆိုတာကဆရာတို့ဘယ်လိုရေးလို့ရဆိုတော့1 by log 16 base 4လို့ပြောင်းရေးလို့ရတယ်အဲ့တော့အောက်က log 4 base 16ကsorry log 4 square ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ log 4 က1ဖြစ်တဲ့ကြောင့်မလို့အဖြေ1 by 2ရမယ်အဲ့လိုတွက်ရင်ပုံမြန်တယ်နော်ပုံစဉ်းစားရလွယ်တယ်တဘောပေါက်တယ်နော်ဆရာတို့နောက်တစ်ခုကြည့်အောင်37ပြီးတော့38 2439 okay log 2439 okay ဒီကောင်ကလည်းဆရာတို့တွေchange of base ရှိလိမ့်မယ်ဒါပေမဲ့ဆရာ change of base ကိုမသင်သေးခင်ဘယ်လိုစဉ်းစားလဲဆိုတာအရင်ပြမယ်နော်ဆရာတို့ဘယ်လိုစဉ်းစားလဲဆိုတော့243ကို9ဖြစ်အောင်ပြောင်းမယ်ဟုတ်ပြီနော်အဲ့တော့9 power ဘယ်လောက်က243ဖြစ်မလဲဆိုတာကိုစဉ်းစားဟုတ်ပြီနော်အဲ့တော့ sorry မာလို့ပြောင်းပြန်ဟုတ်ပြီနော်ဆရာတို့ကဒီ243ကိုဟုတ်တယ်မှန်တယ်ဟေး sorry အဲ့တော့
243က9 power ဘယ်လောက်ဖြစ်မှာလဲဆိုတော့ sorry စဉ်းစားမှာဟုတ်အဲ့တော့ sorry 243က sorry တားတို့စဉ်းစားကြည့်မယ်ဆိုရင်3လီ9 3လီ29 3လီ81 3လီ343ရတယ်အဲ့တော့ sorry 243ဆိုတာဘာနဲ့တူတူပဲလဲဆိုတော့3 power ဟိုနဲ့တူတူပဲ3 power 5နဲ့တူတူပဲ9ဆိုတာ3 square ဆိုတော့3 power 2x အဲ့တော့ base 2 in power 2ရဲ့အဲ့တော့ 2x equal 5 x equal 5 by 2ဆိုလိုတဲ့သဘောက243လို့ရေးမယ်အစား9 power 5 by 2လို့ရေးလို့ရတယ်လို့ပြောတာ9 power 5 by 2လို့ရေးလို့ရတယ်အဲ့တော့ log 99က1ဖြစ်တဲ့အတွက်ကြောင့်မလို့အဖြေက5 by 2ရတယ်ဟုတ်ပြီနော်နောက်တစ်နည်းတွက်ပြမယ်နောက်ထပ် root အသစ်စတင်မယ်ခုနကတော့ change of base logarithm ကို base change တာနောက်တစ်နည်းလာမယ်ဆရာတို့ log b base a ကို c ဖြစ်အောင်ပြောင်းနေတယ်ဆိုပါစို့ဟုတ်ပြီနော် c ဖြစ်အောင်ပြောင်းနေတယ်ဆိုရင် log ကို base c ပြောင်းနေတယ်ဆိုရင် log b အပေါ်မှာရေး log a အောက်မှာရေးပြင်ကို change နေတဲ့ base ကိုတက်လိုက်ရုံပဲပြီးပြီဒါပဲရှင်းရှင်းလေးဟုတ်ပြီနော်အဲ့ဒီဟာအတိုင်းဆရာတကောက်အောင်လုပ်ပြမယ်ဆရာတို့ဒီမှာ log ကိုဆရာတို့ base 3ပြောင်းမယ်ဘာလို့3ပြောင်းတာလဲဆိုတော့3နဲ့ဆိုနှစ်ခုလုံးတွက်ရတာလွယ်လို့ log 243အပေါ်မှာရေးအောက်က base ဆို log 9အောက်မှာရေးဆရာတို့က base 3ပြောင်းနေတာဆိုရင်3လေးတက်လိုက်ပြီးတော့ရောဟုတ်ပြီနော်ပြီးတဲ့ခါကျရင် next step ဆရာတို့ဘယ်လိုတွက်မလဲဆိုရင် equal to log 3 243ဆိုတာ3 power 5 log base 3 9 ဆိုတာ3 square အဲ့တော့ log 33က1 log 33က1ဆိုတော့5 by 2ကျန်မယ်အဲ့ဒီနည်းနဲ့တွက်လဲရတယ်ဟုတ်ပြီနော်ဒီနောက်တစ်ခုကြည့်အောင်နောက်တစ်ခုက39 okay 39ကတော့ဒီတိုင်းတွက်လို့ရတယ် log ဒီလာမယ်လေဒီပေါင်းဖြည့်ဖို့ easy ပေါ့ by law နာ okay အဲ့တော့ဆရာတို့ဒီ1/32ကို power base 2ဟာဖြစ်တဲ့ဟာလောက်ပြောင်းမယ်နော်အဲ့တော့1/32ဆိုတာကဘာနဲ့တူတူပဲလဲဆိုတော့1/2 power 5နဲ့တူတူပဲနှစ်လေးလေးရှင်းရှင်းဆရာလေး32အဲ့တော့1/2 power 5ဆိုတာဘာနဲ့တူလဲဆိုတော့2 power -5နဲ့တူတူပဲအဲ့တော့ဆရာတို့ log base 2 1/32ကိုဆရာတို့ဘာလို့ရမလဲဆိုတော့2 power -5လို့ရေးမယ်အဲ့တော့-5ကိုဒီရှေ့မှာချမယ်ဆိုရင် log 22က1ဖြစ်တော့အဖြေက-5ရမယ်ဘောပေါလားပေါက်တယ်နော်အဲ့တော့ကိုလူချင်းနဲ့ base ဖြစ်အောင်ပြောင်းတာ40 181 3တူတူပဲ log 1/81 base 3ဆိုရင်1/81ကိုပြောင်းမယ်1/81ဆိုတာ1/3 တက်နဲ့တူတူပဲဆိုလိုတဲ့သဘောက3 power -4နဲ့တူတူပဲ log 3 power -4 base 3 log 33က1ရတော့အဖြေက-4ကျန်မယ် okay 40ထိပြီးပြီ40တက်လား40တက်လာမယ်41က 0.001 okay log 0.001 divided by 10တာတို့သမီးတို့ကို decimal ကနေ fraction ပြောင်းတာတင်ပြီးပြီမလားဟိုဘက် mathematics B မှာဟုတ်ပြီနော်ဆရာတို့ 0.001 ဆိုတာက1ကိုဘာနဲ့စားထားတာလဲဆိုတော့
တုံည3လုံးနဲ့စားထားတာဆိုလိုတဲ့သဘောက1 by 10 power 3လို့ပြောတာဆိုလိုတဲ့သဘောက10 power minus 3လို့ပြောတာပါအဲ့တော့ log 10 power minus 3 base 10ဆိုတဲ့ခါကျရင် log 10 10က1ဖြစ်တဲ့အတွက်ကြောင့်မို့လို့အဖြေ minus 3ရပါမယ်ဟုတ်ပြီနော်နားမလဲဘူးဆိုရင်ပြောနော်သားတို့တမီးတို့စီကဘာအတမ်းမှမကြားရင်ဆရာကဇက်တိုက်သွားနေမှာပါနားလေပါပါနားလေပါတယ်လို့ live on နေကြမလို့เนาะရတယ်နားလေပါတယ်လို့ live ပြန်ပြောခိုင်းတာဟုတ်ဘူးเนาะနားလေတယ်ဆိုရင်ငြိမ်ငြိမ်လေးနေလိုက်ရတယ်ဆရာဇက်တိုက်ရှင်းပြသွားပြီမယ်ဟုတ်ပြီเนาะနားမလဲဘူးဆိုမှကဆရာကြီးနားမလဲလို့နောက်တစ်ခေါက်ရှင်းပြပါနောက်တစ်မျိုးပြောင်းပြီးရှင်းပြပေးပါပုံမှန်လင်းလင်းပြောလို့ရတယ်เนาะ40ပြီးရင်နောက်တစ်ခုပါလာမလဲနောက်ဘုဖာရှင်းပြပေးအောင်မလဲ41ပြီးရင်40နဲ့43ရ40နဲ့ဆရာ Okay 42နဲ့43ရ42က log 16x base 4တားတို့ဒီကောင်တွေကလေဘာနဲ့တူလဲဆိုတော့တားတို့ပု္ပ္ပစာကိုမြင်လိုက်တာနဲ့စဉ်းစားတတ်ဖို့ကလိုတယ်အဲ့လိုမျိုးစဉ်းစားတတ်ဖို့ပု္ပ္ပစာကိုမြင်လိုက်တာနဲ့ငါဘယ်လိုလုပ်ရမှာပါလားဆိုတာဖြစ်ဖို့ကြတော့တားတို့လေ့ကျင့်မှု practice ပေါ်မှာမူတည်တယ်တားတို့နောက်ပိုင်းဒီမေးခွန်းတွေတွက်ပါများလာတဲ့ခါကျရင်ခဏဆရာတို့တွေလာစဉ် exam တွေလာစဉ် practice test တွေစစ်မယ်question တွေဖြေမယ်ဆိုရင်တော့တဖြည်းဖြည်းနဲ့နားလည်သွားလိမ့်မယ်ဟုတ်ပြီနော်လောလောဆယ်ကတော့မရတာကိစ္စမရှိဘူးเนาะအဲ့တော့ဆရာခုနပြောတဲ့အတိုင်းဒီက4ဆိုရင်16ကိုလည်း4ဖြစ်အောင်ပြောင်းမယ်ဒီမှာကြည့်မယ်เนาะ16 power 8ဆို base 4 power 16ကို4ဖြစ်အောင်ပြောင်းမယ်ဆိုရင်16ဆိုတာ4 square ဟုတ်လား4 square သူက x ဆိုသူက x အပေါ်မှာတက်တက်နေတာเนาะအဲ့တော့အပြင်က power နဲ့အတွင်းက power မြှောက်ရတယ်အဲ့တော့4 power 2x အဲ့တော့ဒီကောင်ကိုရေးမယ်ဆိုရင် log 4 power 2x base 4 log 4 က1ဖြစ်တဲ့အတွက်ကြောင့်မို့လို့အဖြေက 2x ဆိုပြီးရမယ်ဟုတ်ပြီနော်ဟိုနောက်ကကောင်လည်းတူတူပဲ42ပြင်43ကလည်းသဘောတရားချင်းတူတူပဲ43က 27x base 3 log 27 power x base 3ခုနကတော့လိုပဲပြောင်းမယ် log 27ဆိုတာ3 power 3အပေါ်က x ကသူ့ x တိုင်းနေလိမ့်မယ်အဲ့တော့3 power 3x base 3ဒီကောင်အရှိချရေးလို့ရတယ်အဲ့တော့ log 33က1အဲ့တော့အဖြေက 3x ရမယ် okay လားဘာမေးစရာရှိသေးလဲ43ပြင်နောက်ပုတ်ပြော46ဆရာဘိုင်46ဆရာ Okay 45 46 44ရတယ်နော်44တော့လွယ်လွယ်နော် Okay 45ကစရှင်းပြမယ် and base 25 32 ပထမဆုံးဘာပြောင်းမလဲဆိုရင်ဆရာတို့တွေ log form ကို indices form ပြောင်းမယ်အဲ့တော့25 power 3 by 2 equal n 25ဆိုတာကအဲ့တော့ပြီးပြီအဖြေရဒီမှာပဲဟုတ်ပြီနော်ဒါတို့သမီးတို့ calculator ရလာတယ်ဆိုရင်တော့25 power 3 over 2ဆိုပြီးတော့ calculator မှာနှိမ့်အဖြေတန်းထွက်လာလိမ့်မယ်ဒါပေမဲ့လောလောဆယ် calculator မရှိသေးဘူး without using calculator ရှာမယ်ဆိုရင်ဆရာဒီမှာရှင်းပြမယ်နော်ဆရာ25 power 3 by 2ဆိုတာကဒီလိုတွက်မယ်နော်25ဆိုတာ5 squareအပေါ်က power 3 by 2အဲ့တော့အပြင်ဘ power နဲ့အတွင်းက power နဲ့မြှောက်ရတယ်2နဲ့3 by 2နဲ့မြှောက်ရင်ကြီးသွားရောအဲ့တော့ sorry ဘာရလဲဆိုတော့5 cube 5 cube ဆိုတာဘာနဲ့တူတူပဲဆိုတော့1 to 5အဲ့တော့ n equal 1 to 5ခေရနော် calculator ရလာရင်တော့ calculator မှာ25 power 3 by 2ဆိုဒီခါလေးတန်းနှိပ်လိုက်မစင်းစားတတ်ရင်ပြောတာ
40 ने मा 6 का भाई लिखा 1.7 log ace 1.7 power minus 1 error 1.7 power minus 1 equal to x အဖြေရတာပဲ calculator ရလာရင်ဒါလေးနှိပ်ကြည့်လိုက်အခု calculator မရှိဘဲနဲ့လည်းတွက်လို့ရတယ်။မကြည့်ဆရာတို့တွေ1/3 ကိုအပေါ်တင်ရေးမယ်ဆိုရင်3 power minus 1လို့ရေးတယ်။အဲ့လိုပဲပြောင်းပြန်စဉ်းစားမယ်ဆိုရင်1/2 power minus 1ကို sorry 3 power minus 2ကိုပြန်ပြောင်းရေးမယ်ဆိုရင်1/3 square လို့ရေးတယ်အဲ့တော့ power ကိုအပေါ်အောက် positive negative ပြောင်းနေဆိုရင်ဒီအောက်က base ကို reciprocal လုပ်ပေးရတယ်ပြောင်းပြန်လှန်ပေးရတယ်အဲ့တော့ဆရာတို့ဒီ minus 1ကို plus 1လို့ရေးမယ်ဆိုရင်ဒီအောက်က base ကို reciprocal အထက်အောက်ပြောင်းပြန်လှန်မယ်ဆိုရင် x is equal to 7ဖြစ်သွားမယ်နော်နောက်ပါရှိအောင်မလဲ46နောက်ပိုင်းပါရှိအောင်မလဲ 47 ဘိုင်တမီလေး 47 47 okay a square plus 1 base stand 1 indices form ပြောင်းမယ်နော်အဲ့တော့ a square plus 1 equal to 10 power 1 10 power 1ဆိုတာ10 10နဲ့ကနေဒီတစ်ကိုနှုတ်မယ်ဆိုရင်ဆရာတို့ဘာရမလဲဆိုတော့ a square equal to 9ဟုတ်ပြီနော် a square equal to 9ဆိုရင် x is equal to ဆိုရင် square root of 9အဲ့တော့ x plus or minus 3ဘောပေါက်တယ်နော်ဒီဟာလေးကတော့သားတို့သိသိနေပြီနော် a square equal to 4ဆိုရင် x square root of 4ဒါဆိုရင် plus or minus 2နောက်ပါရှင်းဦးမလဲโอเคမရှိတော့ဘူးဆိုရင်စာစတင်မယ်ဆရာတို့တွေဒီနေ့ logarithmic rules တွေသွားမယ်ဟုတ်ပြီနော်ဆရာခုနကတော့ base chain နဲ့ rule နှစ်ခုပြောပြပြီးသွားပြီနော်အဲ့တော့ base chain မယ်ဆိုရင် log ab ကို base chain ခြင်းရင် 1/log ba အဲ့လိုပြောင်းပြန်လှန်တယ်ဒီလိုမှမဟုတ်ဖဲနဲ့တခြား base တက်တခြားအသစ်ပြောင်းနေတယ်ဆိုရင် log b log a ပြင်ကိုပြောင်းနေတဲ့ base ကိုဒီမှာရေးရုံပဲဒါတို့သမီးတို့ခုနလိုက်မှတ်ထားသေးဘူးဆိုရင်အခုလိုက်မှတ်ပါ
ဒါတို့သမီးတို့တနေ့စာတနေ့ပုံမှန်လုပ်မယ်နော်ပြီးတဲ့အခါကျရင် last unit တစ်ခုပြီးတိုင်းဆရာ unit and test ပြန်စစ်မှာမဟုတ်လို့နော်ပြီးရင် rules အဲ့ဒီခုနက base chain နဲ့ဟာကိုအရင် exercise လေးလုပ်ကြည့်အောင်โอเคခဏလေး base chain နာမလာခင်တခြား law တွေပါတခါတည်းတန်းတင်လိုက်မယ်အဲ့ဒါဆို exercise ပုံများများတခါတည်းတွက်လို့ရအောင်เนาะဒီကိုကြည့်အောင်ဆရာတို့တွေ law မှာ3ခုရှိတယ်multiplication law ရှိတယ်division law ရှိတယ်ပြီးတော့ကကျန် power law ဆိုတာရှိတယ် power law ကသားတို့ပြောပြပြီးသွားပြီ log a base b square ဆိုရင်ဆရာတို့ဒီ2ကိုဘယ်မှာချရေးလို့ရလဲဆိုတော့ဒီမှာရေးလို့ရတယ်အဲ့တော့2 log a base b လို့ရေးလို့ရတယ်အဲ့ဒါကိုဆရာတို့ဘာလို့ခေါ်လဲဆိုတော့ power rule ဆိုခေါ်တဲ့ဆရာဒီမှာ x နဲ့ရေးပြီးမယ်နော်ဟုတ်ပြီနော်ပြီးရင် multiplication law log နှစ်ခုက log a log x plus log y ဆိုပါစို့ okay base ကို a လို့ထားရအောင်ဒါဆိုရင်ဆရာတို့ဘာလုပ်လို့ရလဲဆိုတော့ log နှစ်ခုပေါင်းထားရင်ဆရာတို့ဘယ်လိုရေးလို့ရလဲဆိုတော့ log xy လို့ရေးလို့ရတယ်ဟုတ်ပြီနော်တေချာလိုက်ကြည့်နော်သူ့ရဲ့ pattern ကို log နှစ်ခု base တူရမယ် base တူတဲ့ log နှစ်ခုပေါင်းထားတာဆိုရင်ဆရာတို့တွေအတွင်းဟာကိုဆရာတို့မြောက်လို့ရ log xy base a လို့မြောက်လို့ရတယ်ဟုတ်ပြီနော်ဒါပေမဲ့သားတို့သမီးတို့သတိထားဖို့ကိစ္စက log x base a အမြောက် log y base a ဆိုရင်တော့ဘာမှလုပ်လို့မရဘူးเนาะအဲ့ဒါဆိုရင် loss မရှိပါဘူးတေချာလိုက်မှတ်ပါဒီဟာလေးတွေကဒါ exam question တွေဖြစ်သွားပြီเนาะ exam question တွေဖြစ်သွားပြီဆရာဒီမှာ example ပြမယ် log abc base x ဆိုရင်ဆရာတို့ဘာရေးလို့ရလဲဆိုတော့ခုနတုန်းက multiplication law ကိုပြောင်းပြန်လှန်ပြီးသုံးမယ် abc မြောက်ထားတာဆိုရင်ဆရာတို့ဘာရေးလို့ရလဲဆိုတော့ log a base x plus log b base x plus log c base x ဆိုရေးလို့ရတယ်ဟုတ်ပြီနော်လွယ်လွယ်လေးနော်နောက်တစ်ခုကြည့်အောင် multiplication law ပြီးရင်division law log x over log y ဆိုရင်ဆရာတို့ဘယ်လိုရေးလို့ရလဲဆိုတော့ minus log y base b ဆိုရင်ဘယ်လိုရေးလို့ရလဲဆိုတော့ log x over y base a လို့ရေးလို့ရတယ်ဆရာတို့ဒါကိုဘာလို့ခေါ်လဲဆိုတော့ division law လို့ခေါ်တယ်ဆရာခုနတုန်းကချရေးတဲ့ log x base a log y base a ဆိုရင်ဘာမှလုပ်လို့မရဘူးเนาะဟုတ်ပြီเนาะခုနတုန်းကဒါဆိုရင်ဘာမှလုပ်လို့မရဘူးเนาะဆရာဒီမှာ example ပြမယ် log a by b ဆိုရင်ဆရာတို့ဘယ်လိုရေးလို့ရလဲဆိုရင် division law ကိုပြောင်းပြန်လှန်သုံးမယ်ဆိုရင် log a base x minus log b base x ဆိုရေးလို့ရတယ်လိုက်မှတ်ပါလိုက်ကြည့်ပါ Yeah, အဲ့ဒါ division နဲ့ sign လား division ဒီဒါလား ဟုတ်က minus ဟုတ်အပေါ်က minus အော်
division A by B ဆရာဒီမှာ exam ချတွက်ပြမယ်ခဏလေးစောင့်ဆိုပါစို့ဒါတွေက exam မှာလာမယ့်ဟာတွေဖြစ်သွားပြီเนาะဥပမာဆိုပါစို့ log base A x square y cube ကို expand လုပ်ပါဟုတ်ပါเนาะ single logarithm အနေနဲ့ single logarithm ကို expand လုပ်မယ်ဟုတ်ပြီเนาะဒါဆိုဆရာတို့ဘယ်လိုရေးမလဲဆိုတော့ဒီကောင်တစ်ကောင်ကမြှောက်ထားတယ်ဆိုတဲ့အတွက်ကြောင့်မို့လို့ multiplication law ကိုသုံးမယ်ဒါဆို equal log x square base A plus log y cube base A ပြီးသေးဘူး power law ဆိုသုံးမယ် 2 log x base A plus 3 log y base A လိုက်မှတ်ပါเนาะတခါတည်းခေနောက်တစ်ခုကြည့်အောင် log A square B cube by C4 ဆိုပါစို့ base x ဒါဆိုရင်ဆရာတို့ဘာလုပ်မလဲဆိုတော့ division law ကော multiplication law သုံးမယ်အဲ့တော့ equal ဒီနှစ်ခုကမြှောက်ထားတာမဟုတ်လို့ log A square plus log B cube ဟုတ်က base x ပြီးရင် C4 ကစားထားတာမဟုတ်လို့ minus ဆရာနေရာမဆန့်လို့အောက်မှာချရေးမယ်နော် minus log C4 base x မြောက်ထားရင်ပေါင်းမယ်စားထားရင်နှုတ်မယ် okay power law ဆို apply လုပ်မယ် 2 log A base x plus 3 log B base x minus 4 log C base x ရှင်းရှင်းလေးနော် Okay နောက်တစ်ခုကြည့်အောင်ဒီတစ်ခါပြောင်းပြန်လုပ်မယ် ဆိုပါစို့ဒီဟာကိုဆရာတို့ single logarithm အနေနဲ့ရေးမယ် single logarithm အနေနဲ့ရေးမယ်ဆိုရင်ခဏလေးတရားပါတစ်ခါတည်းရှိပို့လိုက် single logarithm နဲ့ရေးမယ်ဆိုပထမဆုံး power rule ကို apply စလုပ်မယ်အဲ့တော့ log x base a power half plus log a y4 ပြီးရင် multiplication law ကိုသုံးမယ် log base a x power half into y power 4 သဘောပေါက်ပါလားဟုတ်ပြီနော်အဲ့တော့ခုနက law ကိုသုံးပြီးတော့ပဲအပေါ်တင်လိုက်အောက်ချလိုက်ဟုတ်ပြီနော်ပေါင်းရင်နှုတ်အပေါ်ပေါင်းရင်မြောက်မြောက်ရင်စအပေါ်ပေါင်းရင်မြောက်မြောက်ရင်ပြန်ပေါင်းဟုတ်ပြီနော်နှုတ်ထားရင်စားထားရင်ပြန်နှုတ်exercise ကြီးတွက်ကြည့်လိုက်အဲ့ဒါဆိုရင်ပိုရှင်းသွားမယ်
Okay question 1 and 2ကိုတွေ့ကြည့်အောင် solving မလုပ်ဘူးเนาะ question 1ကဆရာတို့ single logarithm အနေနဲ့ပြန်ရေးမယ်ဆိုထားတဲ့ဆိုလိုတဲ့သဘောကနှစ်ခုပေါင်းရေးမယ်လို့ပြောเนาะဆရာ question A ကိုတွက်ပြမယ်เนาะဒါဆိုရင် equal ဆရာတို့ဒီမှာဒီ8နဲ့ဒီ8ကပေါင်းလာတာဖြစ်တော့ကြောင့်လို့ဆရာတို့မြှောက်မယ်အဲ့ဒါဆိုရင် log base 4 8 times 8ဆိုတော့864ပြီးပြီဒါပဲတူပဲဒီကောင်ဆိုလဲဟုတ်ပြီနော်အဲ့တိုင်းလုပ်မယ်နော် question 1ရဲ့ question 2ရဲ့စလုပ်ပါဒါတို့ကိုဖက်စာကိုဖွင့်လုပ်လိုက်နော်ဆရာတို့ဟိုမနေ့တုန်းကဟာကဆရာဒီနေ့ဟာကဆရာတို့ exercise 7မနေ့က exercise 6လုပ်တယ်ဒီနေ့ exercise 7စာအုပ်ရှာမတွေ့ရင်ပြောပါနော်ရတယ်မလားစာတော့ပါကလေးတို့မလုပ်တတ်သေးဘူးခုနဆရာပြောတာတိတ်နားမရှင်းဆိုလို့ရှိရင်ပြောနော်
clear တွက်လို့ရလားပြီးပြီလားပြီးတဲ့ကလေးလက်ထောင်တာပါparticipant မှာလက်ထောင်ခိုင်းတာနော် computer screen ရှေ့မှာလက်ကြီးထောင်ပြီးတော့ရက်မနေနဲ့ဟေးစခွန်ဟေးဆရာခုနကတော့ချရေးလိုက်တာလေလိုက်ကြည့်လိုက်မိလားဆရာမှားပြီးပြန်ဖြတ်လိုက်မိလို့ဆရာဟိုမှာခုနကတော့ဆရာ screenshot လေးယူထားလိုက်တဲ့ဟာ Viber ထဲမှာထည့်ထားပြီးတယ်နော်ဆရာအောက်ကဟာတော့ဆရာတွက်ပြမယ်ဘာလို့လဲဆိုတော့အဲ့ဒီနောက်တစ်ခုကအရေးကြီးတယ်ဘာလဲဘာလဲနှိမ့်โอเคကျန်တဲ့ကလေး3ယောက်ကတွက်တုံးလားဆရာဆက်ဆောင်ပေးရမလားတွက်တုံးခဏတွက်အောင်နော်အဲ့ဒါဆို2မိနစ်ဆောင်ပေးမယ်โอเคစမယ်A1 Z A4YQZ ဆိုတဲ့ခါကျရင်ဆရာတို့တစ်ခုချင်းစီခွဲရေးမယ် log A4 plus log 1Q plus log Z ပြီးပြီဆိုရင်ဆရာတို့အပေါ်ကပါဝါတွေကိုအရှိမရေးမယ်3 4ဖြေရအဲ့လိုဖြစ်မယ်နော်ဒီကောင်းလေးကလွယ်တော့ရမှာပါပြီးတဲ့ခါကျရင် A6 1Q ဒီအောက်မှာ A လေးတွေထည့်ရေးမမေ့နဲ့နော် base တွေထည့်ရေးခဲ့ဖို့မမေ့နဲ့နော်ဟုတ်မနော်နောက်တစ်ခုကြည့်အောင် A6 1Q စားရတာမဟုတ်လို့ဆရာတို့တွေ division law ကိုသုံးမယ် log A6 base A minus log 1Q base A power အရှိမကြောင်းရေးမယ်ရှေ့ကိုချရေးမယ်ရှေ့ကိုချရေးမယ်ဟုတ်ပြီနော် okay 8z square
question C လေးကနည်းနည်းထူးခြားပါတယ် check you site ပါဒီလိုဖြစ်နေတဲ့ဟာကိုနှစ်နည်းတွက်လို့ရတယ်เนาะဒီ power ကိုဒီအရှိကိုချရေးလို့ရတယ်အဲ့လိုချရေးမယ်ဆိုရင်2 the whole bracket ဒီကောင်မြောက်ထားတာမှုလို့ log x base a plus log z base a ဒီလိုဖြစ်ပါမယ်ပြီးမှနှစ်နဲ့တစ်ခုချင်းစီဝင်မြောက်မယ်ဆိုရင်ဒီလိုဖြစ်ပါမယ်ဒီလိုလဲတွက်လို့ရသလိုနောက်တစ်နည်းတွက်ပြမယ်နော်ဒီ power ကိုဂွင်းဖြန့်လိုက်ရင် x square plus x square z square ဆိုပြီးရမယ်ပြီးတော့မှဆရာတို့တွေ log ဆိုသုံးမယ် x square plus log z square power ကိုအရှိချရေးမယ်အဖြေတူတူထွက်မယ်နော်ကြိုက်တယ်လို့တွက်လို့ရတယ်နားလေတယ်နော်နောက်တစ်ခုကြည့်အောင် xy တူတူပဲ log a square root of xy ဆိုရင် square root ဆိုတာဘာနဲ့တူတူပဲလဲဆိုတော့ the whole power half နဲ့တူတူပဲခုနကတော့လိုပဲဆရာတို့တွေအရှိကိုချရင်ချမချရင်ဒီကောင်ကိုဝင်မြောက်ရင် x half plus log y ဒီလိုဖြစ်သွားမယ်ပြီးတော့မှအရှိကိုချရေးမယ်ဆိုရင် half အရှိရောက် half အရှိရောက်နားလေတယ်နော်ဆရာပြောတာရေးတာမြန်နေပြောနော်နော်ဆရာရေးလိုက်ဖြတ်လိုက်လုပ်နေမြန်ရင်လိုက်မမီလိုက်ရင်ပြောပါနောက်တစ်ခုတော့ပြမယ်တူတူပဲဒီကောင်လဲ x4 y square z နမတီကျော်ပါတယ် ဟိုဟုတ်သားပဲ 1xyz okay မှန်တယ်ဗျာကျေးဇူးတင်ပါတယ်အဲ့လိုလေးပြောပြပါနော်အာမနာပါနဲ့ကြောက်စရာလည်းမလိုပါဘူး1xyz ဒီကောင်လေးကနည်းနည်း confusing ဖြစ်လိမ့်မယ်နော်အခက်မသိရင်ဘာဖြစ်မလဲဆိုရင်ကားတို့သမီးတို့လက္ခဏာမှားတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ဒီလိုလုပ်လိုက်မယ် log a x of y of 0အပေါ်တင်လိုက်မယ် the whole power minus 1ဖြစ်သွားမယ်အဲ့ဒီတော့မှတစ်ခုချင်းစီပြန်ရေးမယ်ဆိုရင် log ဒီ minus 1ကိုဆရာဒီအရှိတစ်ခါတည်းတန်းချလိုက်မယ်တစ်ခါတည်းရှင်းသွားအောင်လို့ minus နဲ့ဒီလိုမြှောက်လိုက်ဟုတ်ပြီနော်ဒါဆိုရင် log x base a အပေါင်း log y base a အပေါင်း log z base a ပြီးတော့မှဒီခွင်းရှိက minus နဲ့အကုန်လိုက်မြှောက်မယ်ဆိုရင်အားလုံးကဘာဖြစ်သွားမလဲဆိုတော့ minus ဖြစ်သွားမယ်ဟုတ်ပြီနော်သဘောပေါက်တယ်နော်မပေါက်ရင်ပြောပါသားတို့သမီးတို့လိုက်ကူးလို့မမီလိုက်လဲကိစ္စမရှိဘူးသိလားပြီးတဲ့ခါကျရင်သားတို့သမီးတို့ဒီနေ့ဆရာသင်ထားတဲ့ lecture ကို video file ရိုက်ပြီးမှဆိုတော့ video file နဲ့တော့လိုက်ကြည့်ပြီးတော့မှတ်တော့နော်ဟုတ်ပြီနော်ဟိုဆရာအချိန်ကုန်တက်တာအောင်လို့နော်f ကိုကြည့်အောင် x4y square z cube x4y square z cube ဟုတ်နော် square root of log a ခုနတော့လိုပဲဆရာတို့ဒီဟာကြီးတစ်ခုလုံးကို square root ဆိုတာ power half ရှိတယ်ဟုတ်ပြီနော်အဲ့ဒီ power half ကိုဆရာအရှိမချရေးမယ်ဟုတ်ပြီနော်ဆရာအစစ်နေအများကြီးကြော်တော့မယ်နော် okay မကြော်တော့ပါဘူး log base a log base a x4 plus log base a y square plus log z cube base a ပြီးတော့မှဒီရှေ့ကို power တွေရေးမယ်
အပေါ်က power တွေဖြောင်းမယ်ပြီးရင်2နဲ့ 1/2 နဲ့လိုက်မြောက်မယ်အဲ့တော့ 1/2 နဲ့လိုက်မြောက်လိုက်ရင် 4 ကဘာဖြစ်သွားမလဲဆိုတော့2ဖြစ်သွားမယ်2က1ဖြစ်သွားမယ်ကောင်က 3/2 ဖြစ်သွားမယ်သဘောပေါက်ပါလားမပေါက်ရင်နားမလည်ပြောပါနော် K နောက်ဆုံးတစ်ခုကြည့်အောင် x cube y7 root z cube root power 1/2 လို့ရေးတော့မနော် Okay တစ်ခုချင်းစီခွဲရေးမယ်ဆရာတို့တွေဒီမှာဒီ half ကိုဆရာဒီရှေ့ကိုမချတော့ဘူးเนาะဘာလို့မချတာလဲဆိုတော့ချလိုက်ပြီးရှိတော့ဒီကောင်နဲ့ပါတက်ဆိုင်တယ်လို့ဖြစ်သွားမှာဆိုလို့ဘူးเนาะမတက်ဆိုင်ဘူးเนาะအပေါ်က half ကအပေါ်က x1 နဲ့ဟိုကနေပဲဖြစ်တာမဟုတ်လို့ဒီတစ်ခါတော့ဆရာဝင်မြောက်လိုက်မယ်ဆိုဒီကောင်ကဘယ်လိုဖြစ်သွားမလဲဆိုတော့ log x square နဲ့ y 7/2 ဖြစ်သွားမယ်เนาะ a အောက်ကသူက z cube ပါ z cube အခုမှချခွဲတော့မယ်အပေါ်နှစ်ခုကပေါင်းမယ် multiplication log square base a plus ဆရာက x က x ကျူဖြစ်အောင် အော် x ကျူလား okay ကျေးဇူးပါဒါဆိုရင်ဒီကောင်က 3/2 ဖြစ်မှာပေါ့ခနော်ဒါဆိုရင် y 7/2 minus log z cube base a ပြီးတော့မှ power တွေရှိမှခြာရေးမယ် 3/2 7/2 3ဟုတ်ပြီနော်ရကြပါလား ဆရာ ပြောတယ်လေ number 1ရဲ့ဒီမှာလေ base က4ရဲ့5ရဲ့ဖြစ်နေအဲ့ဒါကိုကြတော့ဘယ်လိုလုပ်ရမလဲ number 1ရဲ့ဒီမှာဆရာမကြည့်မိလိုက်ဘူးရောအော်ဒါဆို question မှားတာနေလိမ့်မယ်သမီးလေး 4ပဲဖြစ်ကနော်တခုအကြံပေးချင်တာလေသားတို့သမီးတို့အမှန်အမှားကိုကိုယ်စဉ်းစားဉာဏ်နဲ့ဆင်ခြင်ပြီးတော့မှန်အမှားဆုံးဖြတ်နိုင်အောင်ကြိုးစားနော်ဆရာပြောတိုင်းလဲဆရာကမှန်တယ်ပြောလို့မှန်တာပဲဆိုတာထက်ဆရာပြောတာရောမှန်ရဲ့လားဆိုတဲ့ဟာမျိုးအကောင်းထဲမှာအမြဲတွေးပြီးတော့ဆရာပြောတဲ့ဟာကိုကိုယ့်ပြန်တွက်ကြည့်ဟုတ်ပြီနော်ကိုယ့်ကိုပြန်တွက်ကြည့်လို့သမီးတို့မှန်တယ်ဟာငါတွက်တာမှန်ပါတယ်ဆရာမှားနေတာနေမှာပါလို့ထင်ပွင့်ပွင့်လင်းလင်းပြောလို့ရတယ်ပွင့်ပွင့်လင်းလင်း discuss လုပ်လို့ရနော်ဘာဖြစ်လို့ဆိုတော့ဆရာလည်းမှားနိုင်တာဟုတ်ပြီနော်ဆရာလည်းမှားနိုင်တယ်မှားလည်းမှားတာတခါလေကြာသားတို့သမီးတို့ပြောရင်ဆရာတွက်တာဒီအစ်စ်မှာဒီလိုကြီးဖြစ်နေဆိုအခါကျတော့အော်ဟုတ်သားပဲဟုတ်နော်အဲ့လိုပဲစာအုပ်တွေမှာလည်းအဲ့လိုပဲ typo လို့ခေါ်တယ်ဟုတ်ပြီနော် typographical error လို့ခေါ်တယ်အမှားဆိုတာရှိတယ် right အမှားလေးတွေတွေ့ရင်ပြန်ပြောပြီးနော်ဆရာမှားတာပဲဖြစ်ဖြစ်စာအုပ်ကမှားတာပဲဖြစ်ဖြစ်နော် okay ဒါဆိုရင်ဆရာတို့တွေဒီတစ်ခါ base chain နဲ့ဟာလေး exercise တွေလုပ်ကြည့်အောင်နော်ဒါတို့သမီးတို့ခုနကတော့ exercise တွေဆိုတာကိုဆရာ exam ထပ်တွက်ပြအောင်မယ်နော်ခဏလေးကြည့်အောင်ဆိုပါစို့5 ace 5 logကလေးတို့တေချာလိုက်ကြည့်ပါနော်ဘာလို့လဲဆိုတော့ဒါ exam type question တွေဖြစ်လာပြီ
Okay so for x ဒါ exam မှာခဏလာတဲ့ဟာနှစ်တိုင်းမှာပါတဲ့ပုံစံမျိုးဟုတ်ပြီနော်အဲ့တော့ sorry ဒီကောင်စတွက်မယ်ဆိုရင်ပထမဆုံး sorry အဲ့လိုပုံစံတွေတွေ့တိုင်း sorry ပထမဆုံးဘာချိန်မလဲဆိုတော့ single log ဖြစ်အောင်ချိန်မယ်ဒါတော့သမီးတို့ခုနကတော့ပြောထားတဲ့ rule ဟုတ်ပြီနော် multiplication rule ဆိုသုံးမယ် power rule ဆိုသုံးမယ် single log ဖြစ်အောင်ပြောင်းမယ်ဟုတ်ပြီနော်အဲ့တော့ single log ဖြစ်အောင်မပြောင်းနိုင်ဘူးဆိုရင်ပြောင်းလို့ရအောင်ပြောင်းမယ်ဟုတ်ပြီနော်အဲ့တော့ဒီမှာက single log ဖြစ်အောင်ပြောင်းလို့မရဘူးဘာလို့မရတာလဲဆိုတော့ sorry base မတူဘူးအဲ့တော့ base တူအောင်လုပ်မယ် base ချိန်မယ်အဲ့တော့ sorry တွေကဒီမှာဆိုရင်5ဖြစ်နေတယ်ကောင်က8ဖြစ်နေဆိုတော့နှစ်ခုရတစ်ခုချိန်ရတယ်ဒါပေမဲ့ဆရာအကြံဉာဏ်ပေးချင်တာက base မှာအမြဲတမ်းကဏန်းထားတာပို့လို့ဟုတ်ပြီနော်အဲ့တော့ sorry ချိန်မယ်ဆိုရင်ဒီကောင်နဲ့နေရာချိန်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ sorry ဘာနဲ့ခံရေးလိုက်ရုံပဲလဲဆိုတော့ loss အရာ log b base a ကိုနေရာချိန်ခြင်းရင်1 by log a base b လို့ချိန်လို့ရတဲ့ loss ကိုသုံးမယ်အဲ့တော့ဘာဖြစ်မလဲဆိုတော့ log x base 5 plus 6 into 1 by log x base 5 equal 5ဒီထိနားလေတယ်နော်အဲ့တော့ဆရာဒီမှာတခါတည်းဒီ6ကိုမြှောက်လိုက်တော့မယ်နားလေတယ်နော်တားတို့သမီးတို့ဒီတိုင်းရှင်းမယ်ဆိုရင်ရှင်းလို့တော့ရတယ်ဒါပေမဲ့တားအဘူးတော့ chance နည်းသွားအောင်လို့ရောဟုတ်နော်မျက်စိထဲမှာရောရှင်းလင်းမြင်သွားအောင်လို့ဆရာ log x base 5လို့ရေးမယ်အစားဆရာ a လို့ပြောင်းရေး a လို့ဆရာပြောင်းရေးခြင်းခဏဟုတ်ပြီနော်ခဏအဲ့တော့ဒီကောင်က a plus 6 by a equal to 5ဆိုရင်ကြည့်ရတာပုံမရှင်းသွားဘူးလားဟုတ်နော်အဲ့တော့ဆရာတို့ရှင်းရတာလွယ်သွားပြီဘယ်လိုရှင်းမလဲဆိုရင်ဆရာတို့တွေ 1.2 နဲ့ 1.3 နဲ့ပေါင်းတယ်လို့မျိုးပဲဟုတ်ပြီနော်အခြေတူအောင်ညှိမယ်အပိုင်းကိန်းတွေပေါင်းတယ်လို့မျိုးပဲပေါင်းမယ်အဲ့တော့ဆရာတို့ဒီကောင်ဘာဖြစ်သွားမလဲဆိုရင်ဒီဘက် channel လေးကိုကြည့်နော်ဆရာဒီဘက် channel မှာတက်ခွဲရေးပြမယ်နော်နေရာမဆန့်လို့အဲ့တော့ဆရာတို့ဘာဖြစ်မလဲဆိုတော့ဆရာတို့ဒီကောင်ကဒီဘက် channel မှာက a square sorry a square plus 6 equal 5ဟုတ်ပြီနော်ဒါပိုင်းခြေညှိလိုက်တာနော်ဒီအောက်မှာ1ရှိတယ်ပိုင်းခြေကို a ဖြစ်အောင်ညှိလိုက်တယ်အပေါ်လေး a နဲ့မြောက်အောက်ကိုလည်း a နဲ့မြောက်အဲ့တော့ da ကိုဟိုဘက်ကိုသွားမြောက်မယ်အဲ့တော့ဘာဖြစ်မလဲဆိုတော့ 5a ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ဒီ 5a ကိုဒီဘက်ကိုပြန်ယူလာမယ်ဒါဆိုရင် a square minus 5a plus 6ဖြစ်သွားပြီ equal 0တားတို့သမီးတို့ငငယ်တုန်းကစာခွဲခင်းခွဲတယ်လို့ခေါ်တယ်ဟုတ်ပြီနော် factorize လုပ်တယ်ခေါ်တယ်ကြက်ချီခက်နဲ့ခွဲတာမှတ်မိလားဟုတ်မှတ်မိတယ်နော်မတင်ဘူးတဲ့ကလေးတော့မရှိတော့ပါဘူးနော်ဒါတို့ IGCSE တောင်တက်နေပြီဆိုတော့ဒီဟာလောက်တော့တိကိုတိရမှာဖြစ်နေပြီဟုတ်ပြီနော်အဲ့တော့3 2 6ဒါတို့ calculator ရပြီဆိုရင်တော့ calculator မှာ factorize ဆို calculator မှာခွဲတဲ့ function ပါတယ် minus အဲ့တော့အဖြေနှစ်ခုရတယ် a equal to 3 or a equal to 2အဖြေထွက်သွားပြီဒါပေမဲ့ဆရာတို့တွေရှာနေတာ a ကိုရှာတာမှမဟုတ်တာဆရာတို့ရှာနေတာ x ကိုရှာတာလीဟုတ်တယ်မလားအဲ့တော့ဆရာတို့အဲ့မှာရက်ထားလို့မရဘူးခုနတုန်းကဆရာကတားတို့သမီးတို့ရှင်းရတာမျက်စိရှုပ်နေမှာဆိုလို့ဆိုပြီးတော့ log x base 5နေရာမှာ a လို့ရေးခဲ့တာဟုတ်အဲ့ဒါကြောင့်လို့ဆရာတို့အဲ့ဒါကိုပြန်ရှင်းမယ်အဲ့တော့ a equal to 3ဆိုတဲ့နေရာမှာ a နေရာမှာခုနကတော့ဆရာထားခဲ့တဲ့ log x base 5 equal to 3 or log x base 5 equal to 2လို့ပြန်ရေးမယ်ဒါဆိုရင် indices law ဆိုဒါ logarithmic form ကနေ indices law exponential form ကိုပြောင်းမယ်ဆိုတဲ့အခါကျရင်ဆရာတို့ x value ထွက်ပြီအဲ့တော့ x equal 5 cube or x equal 5 square အဲ့တော့ x equal 125 or x equal 25
That's solve for x. I will not solve the equation. Now let it know. Not a good set of yame. The cartilage in okay. Logarithm, find x. X value share. X value share about zero decount bar form and share yame. Clear you here. Subazu 2 power x equal to 8 subazu. Decount solve for x. X value share so in. Zero ya balu yale so. Base to piano yala. Senza yare. 2 power x equal 2 power keep. Base 2 in power let to the is 3. Hope you know. Not to cook yame. Subazu 8 is equal to 2 subazu. That's in 2 go kuna round your base 8 on piano yala. Mayao mo yaro yar. Dame senza cut it. Error 2 go 8 on piano motor. 8 go 2 on piano pull. Hope you know 8 sura 2 cube. Error sorry the constant 2 power 3x equal to 2 Achieve 2 in power 2. 2 upon my power 1 share. Error 3x equal 1. X equal 1.3 yame. Hope you know. Tabi me. Sorry go 8x equal to 11 so the halum yuma. 8 go let 11 piang piang lu mayadlu. 11 go let 8 piang piang lu maya. Hope you know. Eka jan sorry ba tonga le so. The exponential form logarithm form piang ware. Error sorry ba phim le so. Ta kha le tan piang lu yare. Sin sin piang lu yare. Ta kha le tan piang na piang me no. Ta ru tmi ru di kaung ko log you know 11 base 8 equal x. That's how it. Pero taru calculator ma log 11 base 8 ko nei lai yong. Pero taru tami ru aku calculator ma maya thi da tami ru ka blu sha ma le taru ka blu sha ma yare sha lu ya thi de blu sha ya le so yin di ma ji taru calculator ma phone ka calculator ma phit phit computer calculator ma phit phit ba function pa le so log so the function le do pa de. You know, every calculator ma pare log ka base 10 shi de log. Error LG11 divided by LG8 lu nei lai yin le a phit thwat lai mai. Hope you know. Sia di kaung ko ta ru tami ru di ya nei pi do exponential form ma nei pi do logarithmic form ko pyaung na ko akhat khat phit ne de so yin step by step တော့ပြမယ်နော်နှစ်ဖက်လုံးကို log ယူမယ်ဆရာ base 10ရှိတဲ့ log ယူမယ်နော်ဘာလို့လဲဆိုတော့တာတို့သမီးတို့က calculator မရှိလို့ calculator နှိပ်ရတာလွယ်အောင်လို့အဲ့တော့ log 8နှစ်ဖက်လုံးကို log ယူမယ် power ရှိချမယ်အဲ့တော့ x ဆိုလိုချင်ရင် log 8ကိုဟိုဘက်သွားစားမယ် divided by log 8တူတူပဲအဖြေကဘယ်လိုလုပ်လို့အဲ့တိုင်းတွက်မယ်နော်တာတို့ calculator မှာတော့ LG ဆိုပြီးတော့တာတို့လောလောဆယ်ဖုန်းက calculator မှာဖြစ်ဖြစ် computer calculator မှာဖြစ် LG လို့ပေါ်မှာမဟုတ်သူ LOG လို့ပဲရေးထားလိမ့်မယ်အဲ့တိုင်းနှိပ်လိုက်ရတယ်ဆရာပြောတာသဘောပေါက်လားသဘောပေါက်ပြောနော်ဒီလိုပု္ပ္ပစာတွေဒီလိုတွက်ရတယ်နားလည်နော်โอเคခုနကတော့ဆရာတို့ exercise 7ပြီးရင်အောက်မှာ exercise 8ရှိတယ် exercise 8ရဲ့ question A
တွက်ကြည့်ပါအဖြေရရင်ပြောပါ 6x equal 15 ဘာဖြစ်မလဲအဖြေစရတဲ့ကလေးပြောပြ LG 15 by LG 6 Okay မှန်တယ်ဗျာ LG 15 by LG 6ဒါပဲပြီဟုတ်ပြီနော် x equal to ဒီရနော် question 2ရဲ့ question 3ရဲ့ a ကိုတွက်ကြည့်ပါရှစ်ကိုဖြေရရင်ပြောပါ Ja, dat fijn. Nou, dan zou wel een keer. ဟုတ်တယ်အမကြီး
ဖြေရရင်ပြောပါနော်ဆရာတဝက်ထိတွက်ထားပြီးတယ်နားမလည်ပြောပါ ပြ ဟွာ 910နေနောက်တစ်ခုက1 by 2 ဘိုင်ဘိုင်ဘလူး ခုက910နေနောက်တစ်ခုကတော့1 by 2ပါဆရာ အဖြေကိုပြောတာလားโอเคဒါဆိုအဖြေရပြီဆိုရင်ကြည့်အောင်နော်အဲ့တော့ဒီကောင်ခွဲရင်6 delete 9ဆိုတော့ a equal to 9 or a equal minus 1အဲ့တော့ a က log x base 2 equal 9 or log x base 2 equal minus 1မှန်တယ်ဗျာခုနသမီးလေးပြောတာမှန်တယ်အဲ့တော့ x က2 power 9 2 power 9ဆိုတာ912 or x equal to 2 power minus 1 2 power minus 1ဆိုတာ 1 by 2ပါOkayဟုတ်ပြီနော်အဲ့တော့သားတို့သမီးတို့ကျန်တဲ့ကလေးတွေမပြီးသေးဘူးဆိုလဲပြီးရင်ဆက်တွက်နော်ဘာလို့ဆိုဆရာအဲ့ဒီဟာကို homework ပေးမှာမို့လို့နော်အဲ့တော့ဒီနေ့တော့ homework ကဒီနေ့ဆရာတို့ exercise 8 question 2 နဲ့ 3 homework တော့ပေးပါဟုတ်ပြီအဲ့တော့ဒီနေ့သင်သွားတဲ့ပတ်သက်လို့ဘာမသိတာရှိလဲဘာမရှင်းတာရှိလဲဘာမေးချင်တာရှိပါလဲမရှိဘူးဆိုရင်ဒီနေ့ဒီမှာရက်မယ်ရှိပါလားရှိပါဦးနော် ပြပါဦးဆရာ ဟေးရှိဘူးဆိုရင်အားလုံးပဲဒီနေ့ဒီမှာရက်ပါမယ်ကျမကြီး queue site ပါ bye bye